啊，连电话都过去，喏。 那家年轻人是吧？哦，没，这不是你，三五八的嘛。哦，这表我们来了。你家玩？啊，你妈来教我。教下我也没细胞，我也学吧的呢。好给吧，记住吧。你那是没留记吧？那那没讲，那那那叫连顺平嘛？那那叫来说吧的。你哪次到那里了？ 哎，我不是他。哎，我的。哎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 
了呀，侬再跑下去啊？啥不来了弄啊？侬？啊啦？你弄快的。呀？我叫伊。呀？叫如果你没回来，不要叫伊联系了，不要了。别把他抢完了。住了吧。别把他了。好呀，这个你弄点啥来着？哪里这种没地方了？啊，是啊，有个庙的，庙的。啊啊。住了吧。好的，喏，命令啊，背的嘛来，问题来，记一遍喏。来，注意吧。好的，这不离不拢的哈，喏。来，注意吧。One, three, four. That's a year, what? Hey, get blue, I'll show you a little bit, huh? Hold it, get blue, let's get out of our way, huh? No, come on, come on. Three, one, ma. Hold it, I'm going to show you, huh? Hey, I'm here! Get blue, can it up in here, okay, ma?
Hello? Hello? You mà là? Tôi đang là. Cái này đi. You mà là, đám mẹ hoa bình. Nha? Mà sao đâu mình làm gì đủ? Sao đây rồi, sao đây rồi? ที่เนี่ยเนี่ยไม่ไหวอยู่ก็ เอาไปเนี่ยจะเอาพุ่งจะพอมาเนี่ยเนาะตอนที่เน้นเรื่องนี้เลยนับรอยเลยพอแล้วเนี่ยพอมาเนี่ย OK ว่าเจตุติมาเนาะอ่าแล้วก็เอ็มบีเน็ตด้วยมั้ยเนี่ยจะเอาพุ่งเนาะไม่พอใจเนาะถ้าใครจ้องมาให้ไลฟ์ที่ไอ้กูนี่พุ่งเอาเลยสู้เลยเนาะพุ่งจ้องไม่ได้จังโอเคเจตุติมาเลยเปียโอเคมาเปล่าเลยครับลูกโอเคมาเลยครับลูกโอเค เดี๋ยวมาเปียกองยิ้มตุ่มเหรอเนาะนิ้วกว่าเหรอกองยิ้มตุ่มเหรอเนี่ยงาอกงแท้กูก็ไม่เลยดูมาเลยเนี่ยอันนี้เนี่ยเอาละเอาเจ๊ดูว่าล่ะเนาะยอมแล้วไล่จ่าว่ะไปไปจุ๊บจ่าก็ดีขึ้นไปอ๋อ ไอ้โฟล่ะไอ้ไฟลามดีกับจะน้องติชามาจ้าวถือว่าไอ้เราเชิงไหวเนาะ ว่าเนี่ยว่าเนี่ยว่าแต่ผมจะเอาเก็บไม่ได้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 ไม่ได
¡Vamos, vamos!
ูแม่ไปแล้วเราบ่อแม่เลยออเป้บาကိုတို့ကစဉ်းစားပြီလားစကားများပါဆိုလို့ကျောင်းရောက်ကစားသမားအဲ့လာပါလို့ပြောလို့အဲ့ဒါကောက်ထူးပါကနော်9 5ပါဟုတ်ပါလေကျောင်းနဲ့တရားစကားများများရအောင်ရမပြေအောင်ပေါင်းလို့မရအောင်ကိုတို့ကစီတာတာနေလို့လက်ဖိုက်ပါကလက်ဖိုက်ပါအမှတ်တက်ပါရနော်လက်ဖိုက်ပါရရရရကတော့နာတယ်ကောင်းနာတယ်အဖိုက်လက်ပါအဲ့ဒါတို့ပါပဲကစားသမားရေဆိုတာနော်ကိုင်းနေရပါတယ်အပြင်ကြရင်တော့ညီကိုတွေပါပဲလို့နော်တော်တင်ပွဲလုံးနဲ့မရှိသေးပါဘူးကနော်ဖိုက်လက်ပါဘာမှဖြစ်ပါဘူးဗျာသိစေပါအာမွေးလက်ကောင်းလားလက်ကောင်းပြရမယ်လက်ဖိုက်ပါဗျာဖိုက်လက်ပါကောင်းပါလေပေးတော့ကောင်းပါလေဆံမကြည့်ရပါဘူး။လက်ဖိုက်ပါ။မာမီပါ။ဖိုက်ပါဗျာ။နော်စားပြီးချိန်သွားပါရနော်။တကယ်တော့ငါမဲ့ဖိုက်လက်ဆံမဲ့ပါ။ဖိုက်လက်ပါ။အဖေပါကိုချက်တဲ့ကစားသမားပေါ့နော်အကုန်လုံး။နေရောက်ကိုနေရောက်ကိုနေရောက်ကို။ဘူးအားသေးပါဘူး။တကယ်စားပြီ။ဘူးလေ။မတ်တဲ့။လက်ပါ။လက်ပါဆက်လက်ပါဗျာနော်လက်လက်စပါလက်စပါဆက်လက်ပါဗျာโอเคပါအားပေးပါနော်တကယ်လို့တကယ်တော့ငမများတို့လည်းအားပေးပါဒီဘက်ကယ်ဘူးချက်ပေါက်လည်းအားပေးပါလားနော်ကစားသမားလည်းအကုန်လုံးအားပေးကြပါမတ်တက်ပါလေ7လက်ပါဗျာခင်းနေဘလူးပြုတ်ကြပြီပေါ့လားခင်းနေဘလူးဘာပဲအိုက်ခံမှာအဲငါပိုင်တော့2ပွဲလုံးရှုံးသွားပါရဲ့နော်ကပ်ပလူ2ပွဲလုံးနိုင်သွားပါရဲ့နော်အခုက7လက်ပါမတ်တဲ့8လက်ပါ
吧，别。哎呀妈！来，哎吧，太木易，能不能过一个呢？哎，来吧。哎，那我叫你来干活呢吧？喏，你哪一干活呢吧？哎，喏。来，哎吧。哎，来吧，三百七嘛，来呢。哎，来吧。OK 吧，过来领，等下阿伯吧，别。好吧，来，来，你嘛干活去了吧。来，哎吧。好的，郭某咪，我也眼高呢，那买来等么花了。买这嘞，玩哎吧。好吧嘞，我叫郭某咪，那时间那干活呢，晚上没来呀。欢迎丢进来，是吧？有你们那奶奶。哎，我嘛三百七嘛的，白面二百七八的了。玩哎吧！OK 吧，哥呢？哥，我不叫你来干活你了吧？干嘛嘞？哎，玩嘛，爹不干嘛嘞？好吧嘞，谁到安内嘞？哎，玩嘛？这边这边的安内。哎，这边这边的，哪里啊哪里啊？这边呀。好嘛嘞呀！玩哎吧，吃饱呢？玩呢，吃饱。吃饱，吃饱呢，路上。玩哎吧呗。好嘛嘞。这个没得嘞，猪哎吧，什么什么吧呀？三那么七嘛吧呗，喏。老板。哎，猪啊，三百七嘛呗。猪哎吧。猪哎吧。哎，白马看来都轻松嘛，我估计。哎，猪吧，三百七嘛的。哎，这
ဘလူးလို့နှစ်ပွဲလုံးနိုင်သွားပါတယ်ဗျာနော်မပိုင်လို့ခုနောက်အဲဟုတ်တယ်ဗျာပြက်ချင်းနေများတယ်ဗျာနော်မှတ်တယ်92ပါမှတ်တယ်ပါလေနိုင်မတူနိုင်မဗျဘာကုန်းပဲဘာအကူလောင်လေးမုံရေနော်ကွင်းထဲရောက်သွားတာအဲ့လိုပဲအပြင်မှာခတ်လာတယ်မတူတော့တကယ်ချေးပွဲတွေကြာရယ်နော်လောင်လေးမုံမင်္ဂလာပါဗျာနိုင်ဟုတ်ပါဒီနေ့အတန်အဲ့လောက်မထွက်နဲ့နားနေကြီးလို့ဘာမှမပြောပဲထိုင်နေဘေးနားမှာတော်တော်ရေတောက်ပြီးပြောနေတာကျပောက်အတက်ကျပောက်အတက်ကို25နှစ်ပါဟုတ်နိုင်ပါနိုင်ပါလားဟုတ်နိုင်ပါအကောင်းတော့ဟုတ်တယ်ဆမ်မီနိုင်ဟုတ်ပါဗျစားပစ်ချိန်ပါဟုတ်ပါတယ်ကိုနေမင်းဟုတ်ပါတယ်ကပ်ပြီးတော့ကောင်းပါတယ်ဗျာနော်ဟုတ်နိုင်ပါဘွဲရှိသေးလားနောက်တစ်ဘွဲရှိသေးရနော်ဒီဘွဲပဲနောက်တစ်ဘွဲကျအနှိုက်ဖိုက်ဖွင့်ပါနောက်အခုတစ်ဘွဲကပါသားဥထံပါဗျာနိုင်ဟုတ်ပါနိုင်ဟုတ်ပါဗျာအဲပွဲရတော့မပြီးသေးဘူးဗျာနော်နိုင်ဟုတ်မှတ်ကတိတ်မကွာဘူးပေါ်ကောင်းပါလေကောင်းပါလေဟုတ်နိုင်ပါဗျာနိုင်ဟုတ်ပါနိုင်ဟုတ်ပါစားပစ်ချိန်ပါမတ်တယ်လက်ဟုတ်ပါဗျာနော်ဟုတ်ပါဟုတ်ပါဟိုတိုင်းကဘာသာမှမပြောဘူးအဲသူတော့နှစ်ပွဲလုံးနိုင်သွားတယ်ဗျာမလဲဟုတ်ပါဟုတ်လဲပါကိုမင်းယူကြည့်အောင်ကိုမင်းတိုင်မင်းနားလေးမှာပါလုံးနေဟုတ်လဲပါဗျာပွိုင်းလည်းပါမှတ်ကြပါရဲ့နော်ပွိုင်းလည်းပါပွိုင်းလည်းပါစားပစ်တည်ရဲ့နော်ချက်ပေါ်စားပစ်ပါပေါ်တခုလည်းနော်စားပစ်ရနော်ဟုတ်ပါမအားလုံးပါဟုတ်ပါအဲ့အဖွင့်ပါကဘလာဘာသွားတိုင်းဖြူမှာပွားနေပဲဖြူမှာလေတော့ဒီပွားနေကြပေါက်တော့ဟုတ်တယ်မပြောင်းကချုပ်လာကြောင်းပြီးချုပ်ကချုပ်ကချုပ်ကတိတ်မဖြစ်ရခက်လို့ချောချောပေါ်ချုပ်ပွိုင်းလက်ပါဟယ်လိုကြာလက်ပွိုင်းပါဗျမကြည့်လို့ဟာတေးလို့ဝဲဟာတော့ခုနကလိုက်မင်းလာပုံးကင်လို့ရတော့
个了，我也不知道是要把别的来不得了，我带那么长的。好吧，这不也好。我讲嘞，哎，我讲着嘞，除了除了别的，哎呀，哎呀，欢迎来吧。哎，不要了，我不应该让我来卖那句话，欢迎来，对吧？八糟，好的，八糟，看过来。欢迎来吧，来，喏。好的，好的。好吧。来怪吗？好好。好。欢迎来宝贝，好的，咱们发展了呀，那你呢？咱们家不啦，对吧？嘞，咱家不了呀。欢迎来吧。好嘞，等我下年的呀，咱们就这样嘛，他带到我台里嘛。欢迎来吧，这。欢迎来吧。没好吧，然后你叫叫你叫到南华吧，这咋弄？在哪买三门的南华吧嘞？你那会，那会在哪里买？咋弄？啊，那就是这个呢。